ပြောလိုက်ဆိုင်ကိုကြည့်ရှုနေကြသောပြည်တွင်းပြည်ပရဟန်းရှင်လူပြည်သူအားလုံးဘေးခတ်သိမ်းရခတ်သိမ်းအန္တရာယ်ခတ်သိမ်းနေကင်းပြီးကျန်းမာချမ်းသာကံကောင်းကြပါစေ။ယခုအခါမှာရာသီဆက်ဝင်းတို့ပြောင်းရွှေ့လာတာတရွတ်ရွတ်နဲ့2022ခုဧပြီလရောက်ခဲ့ပါပြီ။ရာသီဆက်ဝင်းတွေပြောင်းတယ်လို့ဂျူရီနတ်ခတ်တွေအချိန်စရာတွေကံတရားတွေညာတရားတွေတတ္တဝါတို့ရဲ့အဖြစ်အပျက်တွေကလည်းပြောင်းလဲနေပါတယ်အဲဒါလို့ပြောင်းလဲနေတဲ့ထမ်းမှာဘေးရင်နက္ခဆိုင်ရာအဟောပြောပညာရတ္တိနဲ့ကံကြမ္မာတွေကိုလှမ်းကြည့်လို့လှမ်းထောက်လို့တွေ့မြင်ရတာရှိပါတယ်အဲ့ဒီထဲကနေအကောင်းတွေအဆိုးတွေသူ့ဇာတာနဲ့သူ့ကံကြမ္မာသူ့ယာတိဆက်ဝင်ဆက်နေရတီဘွားတွေရဲ့ကံတရားပြောပြပါပြိဿာရာသီဘွားတွေဆိုတာအောက်တိုဘာ24နိုဝင်ဘာ22ကြာမှာမွေးဖွားသူတွေဖြစ်တယ်။ဒီရာသီဘွားတွေကယခုကာလမှာငွေကြီးဇရာရှုပ်ထွေးတဲ့အချိန်၊ကျန်းမာရေးရှုပ်ထွေးတဲ့အချိန်၊အလုတ်အဟောင်းနဲ့အတက်ရှုပ်ထွေးတဲ့အချိန်။ဘာကြောင့်ရှုပ်ရသလဲဆိုတော့မိမိကိုယ်တိုင်မပြတ်မသားဆုံးဖြတ်မိလို့ရတဲ့နေရာမှာလည်းဆုံးရှုံးမယ်၊ပေးရတဲ့နေရာမှာလည်းဆုံးရှုံးမယ်။အဲဒီကာလမှာပြတ်ပြတ်သားသားနဲ့တည်တည်ချာချာဆုံးဖြတ်ပါဆုံးဖြတ်ရခဲ့ရင်တိုင်ပင်တင်းတဲ့မိတ်ဆွေတငယ်ချင်းဆရာသမားအိမ်တော်နဲ့တိုင်ပင်ပြီးဆုံးဖြတ်ပါအလုတ်လဲဒီတိုင်းပဲအလုတ်တက်ကမရသေးဘူးအလုတ်ဟောင်းဖြုတ်လိုက်တာမျိုးမလုပ်ပါနဲ့အလုတ်တက်ကအလုတ်ဟောင်းကဆုံးရှုံးတော့ဘူးရှိပါတယ်အိမ်လဲဒီလိုပါပဲနောက်ထပ်အိမ်ကိုတေချာပေါက်ရှာလို့မရသေးပဲဒီအိမ်ကိုရောင်းလိုက်တာမျိုးမလုပ်ပါနဲ့ဂျားထဲမှာအလဲလက်ပြီးပြုတ်ကြပြီးရှိတဲ့ငွေကုန်သွားပါလိမ့်မယ်ငွေကြီးစီးတဲ့လေပတ်မှုတွေစွန်စားတဲ့အလုပ်တွေရင်းနှီးမြှုပ်နှံတာတွေငွေကြီးကစားတာတွေတော့မလုပ်ပါနဲ့မိမိနဲ့ကံမပေးတဲ့အချိန်ဖြစ်တဲ့အတွက်ပြုတ်ကျဆုတ်ပြတ်တတ်သွားပါလိမ့်မယ်နှလုံးသားချစ်သူပုံမှန်လေးတိုင်ပင်ပြီးနေရင်အေးစီးသေးပါပဲပုံမှန်မဟုတ်ဘဲနဲ့အလွှဲအပြောင်းတွေလုပ်ရင်တော့တလွဲဒုက္ခတွေရောက်သွားဖို့ရှိပါတယ်တဖက်မှာလည်းသတင်းကောင်းတွေရသလိုအလှူတွေလည်းလောက်ရမယ်ခရီးတွေလည်းသွားရမယ်မိဘတာသမီးညီကိုမောင်နှမရွှေမျိုးတွေနဲ့တိုင်ပင်လောက်ပါလို့အကြံဉာဏ်ပေးပြရတယ်ထီထိုးမှဆိုရင်ဒီကာလမှာ94 49နှလုံးတွဲကိုကြိုင်ပြီးထိုးပါပန်းရောင်တွေနှင်းစီရောင်တွေနက်ပြာရောင်နဲ့ကြက်သွေးရောင်တွေဝှက်ပေးပါဘဲသွားသွားဘဲလာလာတတဒေဝမနုဿာဏံတတဒေဝမနုဿာဏံတတဒေဝမနုဿာဏံပရိစ္ဆေဘနေ့တိုင်းစိတ်ပါအာရဆူအညဏ်နေတတပြီးကံကောင်းတာတွေ့ရပါလိမ့်မယ်ဖြူပိတ္တကြီးကျက်တိမင်္ဂလာပေါင်းနဲ့ပြည့်စုံပါသည်ဘေးကင်းရခြင်းအနယ်ကင်း၍နှစ်တည့်နဲ့အတူကျမ်းမာချမ်းသာကံကောင်းကြပါသည်